So the bank model unit 11 ပေါ့နော် a day's week a day's week နဲ့ပတ်သက်လို့ဆရာတို့ဟိုတချို့တော့ဆရာတို့ဟာလေ online က educational pages တွေgroup ရှိမှာပေါ့နော်ဒီဆရာတို့အဲ grade 10 11 12 English နဲ့ပတ်သက်လို့တချို့ဆွေးနွေးကြတာတွေဒီဆရာတို့လေ့လာမိတယ်တချို့အကြောင်းသူအကြောင်းသားတွေတချို့သိကျင်တာလေးတွေရေးကြတာတွေရှိနော်အဲ့ဒါလေးတွေကိုဝင်ဖတ်ရင်းနဲ့တချို့မှာဆရာကအားနည်းချက်ကလေးတွေတွေ့မိပါတယ်နော်ဒါပါလဲဆိုတော့မေးတာကိုဆရာတို့ကအပြစ်မပြောပါဘူးမေးတာကိုကြိုးစိုးတယ်နော်မေးမြန်းတာကိုကြိုးစိုးတယ်ဆရာတို့ဒါဒီဘက်ခင်မှာဆို social media တွေပေါ်မှာလည်းဆရာတို့ဒါစာတွေဆွေးနွေးလို့ရတယ်နော်ဆရာချင်းချင်းလည်းဆွေးနွေးလို့ရတယ်လို့ဆရာနဲ့အကြောင်းသားဒါဆရာတို့ကလွတ်လပ်စွာဆရာတို့ပညာနဲ့ဖလှယ်လို့ရတယ် sharing လုပ်လို့ပြောရရင်တော့ဘာသာရေးဆိုင်ကလည်းဆရာတို့ knowledge sharing လုပ်ရတယ်ဒီဘက်ခင်နော်အဲ့တော့ဆရာတို့ကဆရာဘာလေးတွေ့တုံးဆိုတော့ဒီ unit 11နဲ့ပတ်သက်လို့ပေါ့လေမေးတယ်မေးတဲ့သူကလည်းသူကဒါသားတို့သမီးတို့ခင်မှာက anonymous ဆိုတဲ့နော်ဒီစကားလုံးလေးကလည်းသူကခေတ်စားနေတဲ့အချိန်ကိုနော်ခေတ်စားနေတဲ့အချိန်ဆိုတော့ဒီ anonymous participant ဆိုပြီးတော့ဟုတ်လားအဲ့လိုလေးပါပြီးတော့ဒီဘက်ခင်မှာသားတို့သမီးတို့ခင်မှာကဒီ anonymous ဆိုတဲ့ညီမဖော်လို့တူတူပေါ့နော်ဆရာတို့ပြောရရင်တော့ဆရာတို့ဟုတ်လားတချို့ဟုတ်လားတချို့ဟာဒီမှာဆိုရင်ကြာလှူဒန်းနေမှာဆိုရင်တချို့ကလှူဒန်းမှုကိုမသိစေလို့ဒါတဲ့အခါကျတော့နော်အဲ့လို anonymous ပေါ့နော်အမည်မဖော်လို့တော့ anonymous person ပေါ့အမည်မဖော်လို့သူနော် anonymous one ပေါ့နော်အဲ့လိုမျိုးဆရာတို့ကတနည်းအားဖြင့် anonymous ဆိုရဲဆိုရင် someone ပေါ့ somebody ပေါ့နော်တေတစုံတစ်ယောက်ပေါ့ဘယ်သူစပယ်ဝါမန်းတော့ဆရာတို့အဲ့လိုမျိုးပေါ့ဒီဆရာကြီးအကောင့်လေးကနေပြီးတော့ဆရာတော်ဟွာပါတခုကလည်းပါလို့ဆိုတော့ခေရဲ့ဆရာတို့သင်ကြားတဲ့သူမှာလည်းလေခေရဲ့ slam ဟုတ်ပြီမဲ့လို့ဒါကပြောရင်ခေရဲ့သုံးလာတဲ့ terms လေးတွေပေါ့နော်သူ age ဆိုတာဆရာတော်ခေပေါ့ခေနဲ့သူသုံးလာတဲ့ဒီ English term လေးတွေဒါလေးတွေလည်းဆရာတို့ကလည်းဒါဟိုသူခေကိုလိုက်ပါစီမျိုးရတာပေါ့အဲ့တော့ဒီ member တယောက်ကသူကဗာမေးတော့ဆိုတော့ unit 11မှာတဲ့ဘာပြဿနာတက်ဆိုတော့ pronouns သူက story စရနေတာသူကpronoun နဲ့စတယ်ပြောရရင်တော့သူကဟာပေါ့လေလျှို့ဝှက်သေးဖို့ဆန်းဆန်းပေါ့နော် secret လို့ဘာလို့လျှို့ဝှက်သေးဖို့ဆန်းဆန်းဇာလန် secret တနည်းအားဖြင့် detective story တခုလို့ပေါ့စုံတော့ဇာလန်တခုလို့ပေါ့သူကစနော် pronouns တွေနဲ့စတယ်ဘယ်သူပဲဝါမှနေမသိဘူးတို့ဟွာပေါ့တချို့ဟာတွေကြတော့လေဒီ English novel တွေနော် English books တွေမှာလည်းဒီ story တွေတို့စာအုပ်တွေမှာလည်းတို့တော်တော်များများလည်းအဲ့လို pronoun တွေနဲ့စကြတာလည်းရှိပါတယ်ပြီးကကြမှာနာမည်ကြီးပေါ်သွားတယ်ဒါမျိုးလေးရှိကြပါတယ်နော်ဒီနာမျိုးလေးတွေအများစုEnglish author တွေကဒါမျိုးတွေရေးကြတယ်အဲ့တော့pronoun တွေအဲ့မှာပြဿနာတက်ရောပြဿနာတက်တာဘာလို့ဆိုတာ pronoun ထဲမှာသူက he တို့ I တို့အထူးသဖြင့်ပြောဆရာတို့ဘာလို့ဆိုတော့ဒီထဲမှာလည်းသူကဟိုပါပေါ့အတူနေပေါ့နော်အတူနေတဲ့မိသားစုလည်းမဟုတ်ဘူးသူကမှာပြန်ဒီတငယ်ချင်းတွေပေါ့နော်အတူနေကြတဲ့တငယ်ချင်းတွေဥစ္စာလေးဒါရေးထားတယ်လို့ဆရာနေနဲ့ဒီ story မှာနားလည်သဘောပေါက်တယ်အဲ့တော့ဘာလို့ဆိုတော့ဇလန်းဆဆချင်း he came into the room to shut the windows ဟုတ်မယ် he တဲ့စ Now while we were still in the bed and I saw he loved you အဲ့မှာ he နောက်ထပ်မှာလည်း he အဲ့မှာဆရာတို့ pronouns တွေလာပြီး we I ဟောနော်ဟုတ်ပြီ we ကတော့ဘာလဲဆိုတာ I အပါဝင်ရှိတဲ့ crowd pronoun ပေါ့နော်လူအုပ်စုရှိတဲ့
ဒါစားသူက we ဆိုရင်လည်းဆရာတို့ကဒါအနည်းဆုံး2ယောက်တော့ရှိပြီလို့ဆရာတို့ဒါ pronoun ရဲ့ English ရဲ့ pronoun ရဲ့ဒါဆရာတို့နားလည်ထားတာပေါ့နားလည်ထားတာအဲ့တော့ဒီမှာဆရာတို့က he ကဘာလို့လဲဆို shads နော်အဲ့တော့နောက်တစ်ခုကဆရာတို့ဘာလို့ဆိုရင်ဒါကဒီ paragraph အတွက်ဒီစာပိုက်အတွက်ဒီ dialogues အတွက်ဒီ conversation အတွက် recent conversation recent dialogue recent passage recent paragraph ဆရာတို့လေအထူးသဖြင့်ဘာအရေးကြီးဆိုတာတရားပေါ့တရားနော်ဘာတရားလဲဆိုတော့သမီးကပြောဆိုတာ writing grammar ကိုဆရာတို့နော်နားလေသဘောပေါက်ဖို့လိုအပ်တယ်ဘာလဲဆိုတော့ဆရာတို့စာပိုက်တစ်ပိုက်မှာဆိုရင်ဆရာတို့ကအကြောင်းအရာတစ်ခုပဲပေါ်ပြရမယ်တဲ့နော်ဆရာတို့ဒါကတော့ဆရာတို့ letters ပဲဖြစ်ဖြစ် essays ပဲဖြစ်ဖြစ်ဒီကျွန်တော်တို့ story writing ပေါ့ writing ဒါကတော့ဆရာတို့ဟို English မှာမဟုတ်ဘူးဆရာတို့ရဲ့မိခင်ဘာသာစကားမြန်မာစာမှာလည်းမြန်မာစာစာရေးစာကုန်းတွေမှာလည်းပဲဆရာတို့ကစာပိုက်မှာအကြောင်းအရာတစ်ခုပဲရေးသားနော်အဲ့တော့ဘာလို့လဲဆိုတော့ဆရာတို့အကြောင်းအရာတစ်ခုပဲရေးသားရမယ်ဆိုတော့သူကအဲ့ pronouns တွေသူကဒီဆရာတို့ဟိုပါပေါ့ nouns တွေမှာ common nouns and proper nouns common nouns တွေကဆရာတို့ထပ်ခါတည်းသုံးဝင်ရှိပြီမယ် proper nouns တွေကအမည်နာမတွေပေါ့ကြော်တို့ဇော်တို့လှတို့မြတ်ဆရာတို့အဲ့ဒါတွေကလေ first sentence မှာဆရာတို့က paragraph ရဲ့ first sentence မှာသူ့ကိုသူနဲ့ပတ်သက်တဲ့အကြောင်းအရာပြောတော့မယ်ဆိုရင်ဆရာတို့က first initiated ပထမဆုံးစပြီးတော့ကနဦးစပြုတ်ပြီးတော့ introduce လုပ်ပြီးပြီဆိုရင်ဆရာတို့က second sentence ကစပြီးတော့လေ she he တို့ pronoun တွေသုံးသွားတယ်နော်crowded people ဆိုရင်လည်း we တို့ they တို့ you တို့နော်ဒါပြင် plural pronouns တွေပေါ့ plural pronouns တွေဒါတို့ကဒါရဲ့စီမင်းပေါ့နော် grammar rules ဆိုပြောလို့ရတယ် grammar rules ဆိုပြောလို့ရတယ်ဆရာတို့ကအဲ့ဒါတော့မနိုင်လာလို့မရဘူးနော်မလိုက်လာလို့မရဘူးဘာလို့ဆိုရင်ဆရာတို့ကနောက်တစ်ခုကဟိုဒီ paragraph ဟိုရေးနေတဲ့ paragraph တစ်ခုဆရာတို့ကအကြောင်းအရာတစ်ခုကိုပေါ်ပြလို့ဆိုရင်ဆရာတို့ကအဲ့လူပုဂ္ဂိုလ်နဲ့ပတ်သက်တဲ့ pronouns တွေဒီအဲ့စာပိုက်အတွက်ပဲပို့စားပြီးပဲနော်ဆရာထပ်ပြောပါမယ်ဆရာတို့ဒါဟိုဘယ်ဘာသာစကားမှာဘယ် language မှာဖြစ်လို့ဆရာတို့ English မှာပေါ့ဘူးမြန်မာဘာသာမိခင်ဘာသာစကားမှာရောဆရာတို့အခြားသောဘာသာစကားမှာရောပါဒါကဆရာတို့ကဘာလဲဆိုရင် theory ပဲနော်ဒါဆရာတို့က grammatical theory လို့ပြောရမှာ grammar ကြဆောင်ရွက်ရမယ်လိုက်နာရမယ်ဆရာတို့က rules ပဲနော်အဲ့တော့ကြည့်ရတော့စာပိုက်တစ်ခုမှာဆရာတို့က pronoun တွေသုံးထားပြီစားအဲ့စာပိုက်ထဲကလူတွေနဲ့ပဲဆိုင်နေအခြားသောစာပိုက်ကလူတွေနဲ့မဆိုင်ဘူး story တခုနော်အဲ့လိုမျိုးပါဘူးခုဒီမှာဆရာတို့ကဘာလို့ဆိုတော့တချို့ကြတော့ဆရာတို့ကလူပုဂ္ဂိုလ်များတဲ့အခါကြတော့ဒီမှာ story မှာလူများတယ်ကွာနော်ဟိုဆရာတို့လူအများကြီးအကြောင်းကိုပေါ်ပြလို့လေ description လုပ်ရှင် expression လုပ်ရှင်နေဆိုရင်ဆရာတို့ကလူအများကြီးဆိုတာအဲ့မှာဇလန်းကဆရာကပြောခြင်းတဲ့တပည့်ဒီတစ်ပိုက်မှာဥပလာအကြောင်းပြောပြီးဆိုတော့အဲ့ဒီပိုက်မှာဆရာတို့က he ဆိုတဲ့ဥစ္စာဒီ pronoun တွေဒီဥလာနေပဲသက်ဆိုင် next paragraph မှာဥမြအကြောင်းပေါ်ပြတယ်ဆိုရင်အဲ့ဒီ paragraph မှာပါနေတဲ့ pronoun he ဒီဥမြနဲ့ပဲသက်ဆိုင်နော်အဲ့ကြောင့်ဆရာတို့ကဒီ pronoun စသုံးနေပေါ့အခုဒီမှာ first dialogue ဆိုတော့ပြော first conversation ပဲပြောဆရာတို့ဒီမှာဆိုရင် he came into the room to shut the windows while we were still in bed and I saw her he looked ill အဲ့မှာ pronoun တွေ we စာသားတွေ့ပြီ I တို့ we တို့ he တို့
နော်အထူးသဖြင့်တော့နှစ်မျိုးပေါ့ we ဆိုတော့ I အပါဝင်ဖြစ်တဲ့ crowded people တင်ပြပြင်ဆရာတို့ people group လေးပေါ့နှစ်ယောက်နဲ့အထက်ရှိတဲ့ကျွန်တော်အပါဝင်ရှိနေတဲ့ဒီအခန်းလေးထဲမှာသူဝင်လာပြီးတော့တဲ့ကံပိတ်နော်တကားပိတ် he was shivering နော် shivering his face was သူကြည့်ရတာတဲ့သူကဘာလဲဆိုရင်ကြည့်ရတာဟလာပုံမှန်အနေထားမဟုတ်ဘူးပေါ့နော်တနည်းအားဖြင့်ဖျားနာနေတဲ့သူတယောက်ရဲ့မျက်နှာလန်းဆန်းမနေဘူးညှိုးနွမ်းနေ face was white his and he walked slowly as through it eyes to move ငါချင်းကြိုက်ခဲလို့လှုပ်ရတာသူလှမ်းဖို့ခြေလှမ်းဖို့လှုပ်ဖို့အတွက်ကိုတဲ့သူကနာကျင်နေတဲ့နော်နေချင်းနာကျင်ဖို့ဝေဒနာတွေကိုခံစားနေရတဲ့အတွက်ကြောင့်လည်းသူပါလဲဆိုရင် walk slowly what's matter shads ဘာဖြစ်လို့လဲတဲ့ shads အဲ့တော့ဒီဟာတို့ကဒါကစာ I ငါနေမိလိုက်တာပေါ့ I ဘယ်သူပဲဝါမှမသိသေးဘူးเนาะဒါပေမဲ့ he ဆိုတာတော့ဆရာတို့ဖြေထွက်သွားပြီသူ့ရဲ့နာမည်ကပါလေ proper noun proper name ကြီး shads ဆရာတို့ပေါ်သွားပြီပေါ့ဒီစာပိုက်အတွက်ပြောတာเนาะဒီစာပိုက်အတွက်ပြောဟုတ်ပြီ I've got a chi နော်ဒီစကားပြောမှာသူပြန်ဖြေလိုက်တယ်ပေါ့ shads ကပြန်ဖြေလိုက်တယ်ငါခေါင်းကိုက်နေသူ I've got အဲ့တော့ဆရာတို့ got ဒီ past participle verb 3ဖြစ်တယ် I have ကိုဆရာတို့ကနော်ဒီ speech တွေမှာ speech တွေမှာဆရာတို့က initial contract နော်ဆရာတို့ချုပ်ပြီးတော့ဆရာတို့ဖော်ပြပါလေနောက်တစ်ခါဆရာတို့ကြည့်အောင်ဒီnext ပါလေဆရာတို့ပါလဲဆိုရင်ဆက်ပြီးဖတ်လိုက်မှာ but when I came downstairs he was dressed ဒါဒီထိအောင်တော့ဆရာတို့ကသူတို့နှစ်ယောက်ပဲ shared စင်တော့ I နဲ့ I ကဘယ်သူမှမသိဘူးနော် I ကသူဆရာတို့သိတာတော့သူနဲ့ဒီအိမ်ကြီးမှာနေကြတယ်ဒီအဆောင်မှာနေကြတယ်အတူနေကြတယ်မိတ်ဆွေတွေနဲ့ရင်းလို့ပဲဆရာတို့သိတယ် City by the fire မီးလင်းပုံနာမှာထိုင်နေတယ်ထိုင်ပြီး looking at very sick ဒေါ်လေးဖြားနေပုံရတယ်တဲ့ looking and miserable boy of 9 years အသက်ကိုနေပဲရှိနော် when I put my hand on his forehead သူနှစ်ဖူးပေါ်လက်တင်ပြီးတော့ဆန်းလိုက်တဲ့အခါမှာတော့တဲ့ I knew he had fever နော်အဲ့မှာဆရာတို့ကဖျားနာတယ်ဝေဒနာသူအဖျားရှိနေတယ်သူ့မှာအဖျားရှိနေတယ်ဆိုတာကိုဆရာတို့ဒီမှာနော် verb to have plus fever ဆိုတဲ့ဒါလည်းအသုံးလေးပေါ့သူ့မှာအဖျားရှိနေတယ်ဆိုတဲ့သူ့မှာအဖျားရှိနေတယ်ဆိုတဲ့အသုံးလုံးလေး have a fever ဆိုတဲ့အသုံးနော်လက်ဆရာတို့ကြည့်အောင် you go up to an I said you're sick တရင်ပေါ်မှာတက်နားလိုက်ပါဟင်ဒီလိုမကောင်းဘူးI'm all right we said ငါကောင်းပါလေအဲ့လာon the door that came he told the boy's temperature ဆရာဝန်ရောက်လာပြီးတော့ကပါလဲဆို he told the boy's temperature အဲ့ဒီမှာ he ရလေအဲ့ဒီမှာ he ရလာပြီဆရာတို့ကအဲ့ဒီမှာ he ကဘာလို့ဖြစ်သွားလဲဆိုတော့ the doctor ဖြစ်သွားတယ် the doctor ဖြစ်သွားတယ်နော်အဲ့တော့ဆရာတို့က shares ကဒီမှာ the boy နော်ဆရာတို့ဖြားနေတာက the boy နော်အဲ့တော့ဆရာတို့က he took the boy's temperature အဲ့မှာ he ရဘူးဖြစ်သွား doctor ဖြစ်သွားတယ် what is it I asked him ကဆရာတို့က doctor နော် doctor ဖြစ်သွားတယ်ဒီအဲ့ဒါကြောင့်ဆရာတို့ကဟိုတရေသေးဆရာတို့က pronouns တွေကိုတခြားလုံးကြီး he ဒီ shares I ဒီ somebody ဆိုပြီးတော့ဆရာတို့တွက်လို့မရဘူးနော်တွက်လို့မရဘူးအဲ့ဒါကဘာလဲဆိုရင်ဆရာတို့ကစာပိုက်တစ်ခုထဲမှာတော့ပေါ်ပြတဲ့သူကတစ်ခုတည်းပဲဖြစ်ရမယ်ဆိုအခုဆရာတို့အကြောင်းပြောင်းသွားပြီဘာလဲဆရာဝင်လာတဲ့အခါမှာလူကဘယ်နှယောက်လို့ဆိုတော့ at least အနည်းဆုံး3ယောက်ဖြစ်သွားပြီဆရာဝန်ရဲ့ဟို share ရဲ့ I ရဲ့ပေါ့3ယောက်ဖြစ်သွားတယ်အဲ့ဒီမှာ action တစ်ခုလုပ်လိုက်တာပါလဲဆိုရင် temperature တိုင်းလိုက်တာတိုင်းတဲ့ action တစ်ခုဖြစ်လိုက်တယ်
ဖြစ်လိုက်တယ်အဲ့ဒီ action ကိုလုပ်တာတော့ဒေါက်တာ E ဖြစ်တယ် E ကဒေါက်တာဖြစ်သွားတယ် what is it I asked him ဆရာဝန်ကိုသူကမေးလိုက်ဆရာဘယ်လိုလဲဆရာတဲ့ what are the two အပူချိန်ကတော့100ရှိတယ် downstairs နော် အောက်ထပ် the doctor left 3 different medicines in different colors capsules ဆရာဝန်ကတဲ့ဆရာဝန်ကဟလာအယောင်မတူတဲ့ဆေး3မျိုးထားခဲ့လိုက်တယ်ထားတဲ့ကံမှာလဲသူကဘယ်ချိန်မှာဘယ်နာရီချ8နာရီချလောက်တော့3မျိုးဆိုတော့ဆရာအနေနဲ့ဟောတွက်ကြည့်တာပါနော်83ပြီး8နာရီချတစ်ချိန်တောင်းတစ်လုံးတောင်းစသဖြင့်ပေါ့နော်တစ်မျိုးကအဖျားကြဘူးဟုတ်ပြီဆရာတို့ကအဲ့မှာဆရာတို့ကဟီဒီအဖျားတိုင်းလုံးချိန်မှာပြောထားတဲ့သုံးထားတဲ့ဟီဒီဒါဒေါက်တာဒီ paragraph အတွက်ဟီဒီဒေါက်တာဟုတ်ပြီဆရာတို့ဆက်သွားရင်လည်းပေါ့နော်အိုင်နဲ့ဘယ်သူပဲဝါဆိုတာကိုတော်တော်နဲ့ဆရာတို့မပေါ်လာနော်ဒီမဲ့ဆရာတို့နော် I is at the foot of the bed အေးရခြေရင်အေးရခြေရင်အေးရရဲ့ဟလာအောက်မှာအေးရအောက်မှာသူကဂရင်ရဲ့အောက်မှာထိုင်နေပြီးတော့တဲ့ဘာလဲဆိုရင်စာဖတ်နေတယ်တဲ့ I want for to be time to give another capsule နောက်တစ်ချိန်ဆေးတိုက်ဖို့အချိန်ကိုစောင့်ရင်းနေပဲသူဘာလဲစာအုပ်ဖတ်ရင်းနဲ့သူကနောက်တစ်ချိန်ဆေးတိုက်ဖို့အတွက်သူပြီးစောင့်ဂရင်ခြေရင်မှာအောက်မှာထိုင်နေတယ် It would having natural for him to go to sleep but when I look up he was looking at the foot of the bed looking very strangely အဲ့ချိန်မှာပဲဘာလို့ဆိုသူဒီဟီကြတော့ဘသူပြန်ဖြစ်သွားလဲဆိုတော့ရှက်ပြန်ဖြစ်သွားတယ်နော်တကယ်တမ်းဇက်ကောင်လုံးနှစ်ခုကတော့ရှက်စင်ဒီ I ပေါ့နော်ရှက်စင် I ကျန်တဲ့သူတွေကဧည့်တယ်ပဲဒီ story မှာဝင်လာကြတယ်နော် story မှာဝင်လာကြတဲ့သူတွေကကျန်တဲ့သူကလည်းဧည့်တယ်နော်နောက်ပိုင်းမှာတော့ဆရာတို့ဗာလဲအမဲလိုက်တွေပါတယ်လीနော်သူအမဲလိုက်တဲ့ဇာလန်ဟိုဟာလေးတွေအဲဒီဇာလန်လေးတွေပါတယ်ပြောချင်တာကလူပုဂ္ဂိုလ်အနေနဲ့ဆရာတို့ကဒီမှာတွေ့တာဆိုရင်3ယောက်ပဲရှိဟုတ်ပြီဆရာတို့ဆက်ကြည့်အောင် why don't you try to go to sleep right တော့ဒီကရင်အောက်ကိုတဲ့သူကအဲ့လိုကြီးတခါတဲ့ထူးထူးဆန်းဆန်းနဲ့ကြည်နေတာကြည်နေတာဟိုဟာသူ့တငယ်ချင်းနေပြီးတော့နေတာ why don't you try to go to sleep မင်းဘာလို့မိတ်ချင်ရတာတော့တဲ့ I'll wake you up for the medicine ငါပြောရင်မင်းနောက်ထပ်ဆေးတိုက်ဖို့အတွက်ကိုငါကစောင့်နေတာနော်ငါနိုးနေတာတဲ့ငါဆေးတိုက်ဖို့အတွက်စောင့် I rather stay awake I would တနည်းအားဖြင့်ဆရာတို့ကဒီမှာလေ I do ဆိုတာက I would rather stay awake အဲ့လိုမရဘူးကွာတဲ့နိုးနေတယ်နော်After a while, he said to me, Hidi, you don't have to stay in here with me. မင်းတကယ်လို့ဝါပြင်းနဲ့ဒီငါနဲ့ဒီမှာဝါပြင်းလည်းမနေပါနဲ့တဲ့ Don't have to stay in here with me. ငါနဲ့မနေပါနဲ့တဲ့ဖလာပြီအဲ့မှာ I ရဲ့နာမည်ကအဲ့မှာပေါ်ပြီ I ကဘာလို့လဲဖI ရဲ့နာမည်ကဖြစ်သွားပြီ If it bothers you နော်မင်းကိုဒုက္ခပေးတယ်လို့ဖြစ်နေတယ်ဆိုရင်တဲ့မင်းဒီငါနဲ့ဟောပြီးရင်လည်းမနေပါနဲ့ကွာတဲ့ It doesn't bother me ဟောငါဒုက္ခဟောမိပါဘူးတဲ့ငါဟိုဘာမှပင်ပန်းမဟုတ်တဲ့ဒီကိစ္စဟုတ်ဘူးတဲ့ငါဆိုလိုတာကတဲ့ You don't have to stay if it's going to bother you မင်းကိုစိတ်အနှောက်အယှက်ဖြစ်နေတယ်လို့ဖြစ်နေတယ်ဆိုရင်ပါတဲ့နော်မနေပါနဲ့
unit လို့ငါပြောချင်တာပါအဲ့တော့ဆရာတို့က I က purple he ကဆရာတို့ပါလဲဆိုရင်ဟိုဂျားတွေက paragraph မှာ temperature တိုင်းနဲ့နော်အဖျား temperature တိုင်းတဲ့အချိန်မှာတော့ he ဒီ daughter ဖြစ်တယ်ကျန်တဲ့အချိန်မှာတော့ shed ဖြစ်တယ် the boy ဖြစ်ပါတယ်ဟုတ်ပြီနော်ဆရာတို့အဲ့ဒါကဒါဆရာတို့ကြုံရင်းနဲ့ပြောရမှာအဲ့တော့ဆရာတို့အနှစ်ချုပ်တာပါမယ်ဆိုတော့ grammar ပေါ့ grammar rules တွေပေါ့အဲ့ပါဆရာတို့ကဟိုက writing ပေါ့ writing မှာဒီမြန်မာစာရေးစာအုပ်ပဲဖြစ်ဖြစ် English essay တွေပဲရေးတာပဲဖြစ်ဖြစ်ပေါ့ writing မှာဆရာတို့က paragraph တစ်ခုမှာအကြောင်းအရာတစ်ခုကိုပဲရေးသားဖော်ပြရမယ်ဥပမာဟိုကကိုအတန်းတွေကလေးစားရတဲ့လူတွေဒါမှမဟုတ်ကိုချစ်ခင်ရတဲ့လူတွေတငယ်ချင်းတွေအကြောင်းကိုဖော်ကျူးတယ်ဆိုရင်လေကြော့အကြောင်းကိုဖော်ပြအဲ့ paragraph ကြော့အကြောင်းပဲပြောမယ်အဲ့ paragraph တွေသုံးတဲ့ he ဒီကြော်ပဲဖြစ်တယ်ဆိုတာကိုစာဖတ်သူကအဲ့ချိန်မှာတခါတဲ့အဲ့မှာတခြားလူအကြောင်းကိုဆရာတို့မဖော်ပြရဘူး next paragraph ကြမှာပဲဖော်ပြရမယ်စာပိုက်ခွဲရတယ်နော်အဲ့ဒါလေးကိုဆရာတို့ဝင်ငှလိုပါတယ် okay ဆရာတို့ unit 12ပေါ့ last unit ကိုဆရာတို့သွားချင်ပါတယ်နော် unit 12ကိုပါပြီဟုတ်ပြီဆရာတို့နော်unit 12ပေါ့နော် unit 12ဒီ intercultural communication နော် intercultural communication ဘာလဲဆိုရင်ယဉ်ကျေးမှုများအပြန်အလှန်ကူလူဆက်ဆံခြင်းနော်ယဉ်ကျေးမှုတွေ cultural intercultural inter ဆိုတာအပြန်အလှန်နော် cultural ဆိုယဉ်ကျေးမှုနဲ့ဆိုင်တော့ယဉ်ကျေးမှုတွေအပြန်အလှန်ကူလူဖလှယ်ဆက်ဆံကြတယ်နော်ဆရာတို့ဒီဆက်ဆက်မှာလည်းရှိပါတယ်နော်ယဉ်ကျေးမှုနဲ့ပတ်သက်ပြီးတော့လာတရားဒေတာတစ်ခုရဲ့ယဉ်ကျေးမှုပြန်လဲပြောပြကြတာသူ့ဘာသာသူ့ဒလိထုံးတန်းစင်လာသူ့ရဲ့ရိုးရာယဉ်ကျေးမှုနော်ဝတ်စားဆင်မှုတွေအစားဆရာတို့ဒါလေးတွေဖလှယ်ကြတာရှိတယ်နော် okay ဆရာတို့ read the passage ကိုကြွားကြစို့ The 21st century war 21st century war အဲ့တော့ဆရာတို့ century ပေါ့နော် century ရာစုနှစ်ပေါ့ရာစုနှစ်အဲ့တော့ဆရာတို့ကဒီနေရာမှာဘုဒ္ဓရာဖြစ်ပွဲပါ21ရာစုဆိုတာကဆရာတို့ကဟလာ2100ခုနှစ်ကနေပြီးတော့ဆရာတို့2169ထိအောင်ဆရာတို့နှစ်ပေါင်း100 years 100 years 100 years အဲ့ဒါကိုဆရာတို့ပါလို့ပြောရင်2100ခုနှစ်ကနေပြီးတော့2169ဒီအောင်ဆရာတို့ကပါလဲဆိုရင် oh sorry 2100 2000ကနေ2100ခုနှစ် sorry 2000ကနေ2100ခုနှစ်เนาะဆရာတို့ဟုတ်ပြီ2100ခုနှစ်ကို2100เนาะเนาะအဲ့ဒါမျိုး2100ရာစုလို့ခေါ်ပါတယ်2000ကနေ2090 2100 2000ကနေ2099เนาะ2099ပေါ့အခုဆရာတို့21ရာစုပါလို့ဆိုရင်2023ဒါဆရာတို့21ရာစုအတွင်းမှာရှိနေတာဆရာတို့เนาะဟုတ်ပြီ2100ကနေ2199ဒီက22ရာစုဖြစ်ပါတယ်เนาะအဲ့တော့ဟုတ်ပြီဆရာတို့ဆက်အောင် The 21st century war has become a more diverse community as a result of rapid changes in the global economy, technology, and transportation. There has been more contact among people who are from different religions, social, ethnic, and educational backgrounds. Therefore, intercultural communication plays an important role in diverse cultural contexts. Intercultural communication is a discipline that studies communication across different cultures and social groups, or how culture affects communication. When we deal with people from different cultures,
intercultural conflicts and and misunderstandings may arise from differences in cultural values, and traditional practice. Study the following blog posts to see how different cultural backgrounds lead to certain conflicts and misunderstandings that affect communication. Blog post 1. Under the Japan Exchange and Teaching Program, under the Japan Exchange and Teaching JET program, Megan, an Australian teacher, was excited to have challenging experiences in Japan. After delivering her first lecture, she asked her Japanese colleagues for some suggestions on her lecture. Did it work? Did the activity go well? She didn't receive any negative comments. No one said no to her directly. Now she has been in Japan for 2 months and she hasn't heard the word E. No. What an exciting experience for as can be seen in blog post 1. Japanese people feel that saying no directly or embraces others or even make them lose face. They usually use many other subtle expressions such as maybe or perhaps instead of saying no. For Megan, she is ready to welcome any useful suggestions even if they hurt our feelings. Blog post 2. Jules was a newly arrived Brazilian international student on campus. After a few weeks in the USA, Emma, a classmate, asked him, Jules, what are your plans for this weekend? Let's hang out. Jules was surprised at her request to go out and thus he was hesitant to respond to In the meanwhile, Emma felt awkward. She made an excuse and laughed. Jules realized that he had annoyed her. For Jules, in his homeland Brazil, it's unusual for a woman to start asking for a date, not knowing the fact that is a man who initiates a dating request in Brazil. Emma asks for a date fast. In a community, it's just a casual invitation to have a friendly chat. Just to have you fan and get to know each other more. Blog post 3. James and his Italian friend were watching the college football match between the University of Oklahoma, OU, and the University of Texas at Austin. During the match, the OU fans held up their index finger, which means we are number 1. The Texas fans held up the index finger and the little finger, which means okay, horns, referring to their mascot, the Longhorn. Hook'em horns can be broadly interpreted as defeat them. To an Italian, those gestures mean very different. The first one holding up the index finger is an offensive manner, and the second one holding up the index finger and the little finger is one of the worst insults for an Italian man.
It can be seen in blog post 3 that people from different cultural backgrounds communicate their thoughts and emotions differently by means of nonverbal communication, such as facial expressions and gestures. Gestures can be different from one culture to another. This means that a gesture which is acceptable in one culture might not be tolerated in another. Global school. Leo Me. Leo Me, a Korean student, came to Myanmar, entered the Quaker Overseas Volunteer Program, and became friends with Tuza Aung, a teenage girl. Neither of them could speak the other's language. However, communication was going well as they could communicate with each other in English. Tuza addressed Leo Me as Leo, and the latter called Tuza on. A few weeks later, the Korean girl said, I feel a bit uncomfortable when you call me Lee. That's my family name. Please call me Yomi. As a Myanmar girl who is learning English as a foreign language, she thought that her family name might be the last name, and the Korean girl also thought, as in her own culture, the family name of her Myanmar friend is Tuzer. Each of them realized that their guesses were wrong and then became comfortable and happy with the name they wanted to be called. In blog post poll, the two friends from different lands made wrong guess about how the person should be addressed, as they did not realize that each culture has its own naming system. အိမ်မှာဆရာတို့မိသားစုကချစ်စနူးခေါ်တဲ့နာမည်ကြီးပေါ့နော်အဲ့ဒါတွေကိုတချို့လူမျိုးတွေကြတော့တခြားနိုင်ငံကလူကခေါ်တာမျိုးတချို့ကကြိုက်တာရှိတော့မကြိုက်တာလည်းရှိတာဒါမိသားစုခေါ်တဲ့နာမည်မိသားစုတွေခေါ်တဲ့နာမည်ကိုဆရာတို့ကတချို့ကြတော့ဆရာတို့မြန်မာမှာလည်းတချို့မိသားစုတွေရှိတာအဲ့ဒီ culture နဲ့ပတ်သက်လို့နော်တချို့ကမိသားစုကဒီချစ်စနုခေါ်ကြတာပေါ့နော်ချစ်စနုခေါ်ကြတဲ့နာမည်လေးတွေဟိုမိသားစုတွင်ပဲမိသားစုဝင်ခြင်း relatives တွေသုံးစီခြင်း friends တွေသုံးတာမျိုးကိုတခြားလူတယောက်ကမိသားစုဝင်တယောက်ကမကြိုက်ဘူးနော်အဲ့တော့နာမည်သူ့အကြောင်းနာမည်ပဲခေါ်ပါဆိုတဲ့သဘောမျိုးပဲ all these blog posts show that people from different cultures communicate messages and perceive the world around them differently. Intercultural communication involves not only an interaction between people from different countries, but also communication between subgroups or ethnic groups within the same country. There are also differences in various aspects of culture, values, beliefs, rituals, norms, language, and symbols. Intercultural complaints and misunderstandings may occur as a result of these differences. To avoid fogs, pairs, or social blunders. In any international communication, intercultural awareness should be raised. This should certainly reduce the social conflicts when two or more people of different nationalities or ethnic groups come into contact. Okay, so for last unit today, intercultural communication ဆိုတဲ့အကြောင်းလေးကိုဆရာတို့စပြုခဲ့ပြီနောက်တစ်ပိုင်းမှာလည်းဆရာတို့အသုံးတွေရဲ့အခုကဆရာတို့ expression and
interpretation တွေကိုဆရာတို့နောက်တစ်ပိုင်းမှာဆက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်